มิงลาบามิงลาบามิวมิงคันมิงลาบาสุเมี่ยเมี่ยตวยมิงลาบาแทเมี่ยอูมิงลาบาโอเคเนาะ ทำเนี่ยอูมิงลาบาเนาะอืมอโจมิงลาบาโอเคทำเนี่ยอูอ่ะดิเนี่ยอซอยไปเว่นลาเลยลีนาอีหลอกเลยไลน์หมดหยอกตุ้ยไล่เลยเสียตะเมนละมะคันไล่ดีดาลีนาอีหลอกเลยอะดันลีนาอีสั่งงาซอลีนาอีซอเสียปฐมอตันแม่ชีดิไอ้ปฐมอตันซอสนิทหองตันขึ้นนี่มาจังเสียละมะคันไล่ดา โอเคเนาะแล้วลีน่าอีสั่งงาสู้สั่งงาเราขันนี่เซเว่นนี่ไอ้สั่งงาเรามากกว่าที่เราเวงไงไล่อะไรมาดีละโอเคเนาะโอเคดังส่วนนี้ทีนี้ก็ทีนี้ก็เสียรู้คือมาจังตัวมันเลยสิโรChapter 2สารออกมาบ่เนาะไอ้มาเสีย PDFเดินหาละชีเลยดาวน์โหลดสวยลูมิอาร์ในลูเรียวเสียบายบายนี่ลาดาวมาสู่บายบายนี่เลยเสียยอดหาเลยเนาะไอ้เราไม่ยากในลูเรียวเราลาดาวเนี่ยแต่ช่วงจ้าเราเสียโฟโต้เลยเดินหาไปเลยสกรีนช็อตโฟโต้เลยเดินหาไปเลยสิโรไอ้สกรีนช็อตการนี่มาเซฟบิโรจีเลยยากเลยเนาะไอ้เราไม่รู้เราลูยากเลยบ่เนาะไอ้เรา PDF ลงเจนเนอร์ลูมิอาร์เราไปประมาณละตาวหมดเนาะตาวเราสวยลูมิอาร์ลูอะไปประมาณละตาวเลยอ่ะเปลี่ยนฟลุ๊กเซนเจอร์เลยส่วนเนาะคุณมีอะไรมาตัดทุบบ่เนาะสามีน่าหัวไปชี้เอาลีว่าไปชี้เอา เนาะลีว่าไปชี้เอาเวดาร์เรจองเต็มอ่ะอ่ะเราเวดาร์สระบาลเลสว่ามันเชื่อมยากเองเสียรู้น่าเลยเอาอินเปียวเปียมาพิมพ์ไหมบาลเลสหรอขนาดนี้กองเพื่ออะไรตรงมากองเพื่ออะไรตรงมากองเพื่อตั้งนานเราไปขนาดนี้ไปแล้วเนาะตาลีพิมพ์ไปแล้วโอเค อาจารย์ว่าจ้าล่ะเสี่ยวก็มองมองเนาะอาจารย์จ้าเลยเนาะโอเคโอเคเราจะเนี่ยโอ้เนี่ยลูกอ๋ออาจารย์โอ้ว่าเลยสโลโมชันแต่ในจ้าเนี่ยมาจ้าโอเคโอเค โอเคเราซาใจเอาเสียรู้เราที่มาเสียรู้ชุดตัวบ่ที่มาด้วยเราเนี่ยไอ้เว้ยตัวเดียวบ่ซาลาเดียเราที่มาเก้าสิ่งเราโมชันบ่โมชันสระก็ยุ่ยเลี้ยมบุโมชันสระก็ยุ่ยเลี้ยมบุเราที่เนี่ยยุ่ยเลี้ยมบุจะเอาเปลี่ยวมาไม่ได้แค่ดีแค่ก็ยุ่ยเลี้ยมบุเลยจะเอาเปลี่ยวมา อ้าวยุ่ยเลี้ยมมูจะเอาเปลี่ยวไหมส่วนเสียรู้บาดเจ็บเปลี่ยวไหมเลยสวาริอาซาเสียรู้จะกล้าเปลี่ยวไหมเออว่ามาเสียรู้อะไรอะไรไหมเออสุบาโตเสียมาตุ๊กช่องในช่องชีไหมตุ๊กช่องในช่องชีไหมบ่เนาะดีตุ๊กช่องเนี่ยอะไรอะไรตายเนี่ยเสียรู้เชนเนี่ยปีเดียร์ลีกันไรแต่มาไม่ห่วงเลยปีจูเลียดคู่เนี่ยโอ้ไปเทคดีไปเทคกูพาลุไล่ยาเลยโอ้ไปเทคดีไปเทคกูตายไล่ยาเลยแกเอาไปตายไล่บีกว่าตายไล่ดอกดีตุ๊กช่องเนี่
เออว่าบ่เนาะปี่ตรงจ่อยดีดุ๊กช่องเนี่ยอะเลียะโหต้ายมาဆိုပြောလိုက်တော့ပြည့်စုံကျော်အတိုင်းငယ်ပြီဆရာဒီဒုက္ခောင်းရဲ့အလျားကိုဖိုက်မီတာရှိပါတယ်ပြည့်စုံကျော်ဆရာအဲ့လိုပြန်ပြောလိုက်မယ်ဖိုက်မီတာရှိပါတယ်လို့ပြောလိုက်ပြီအဲ့လိုပြောလိုက်ုံနဲ့ဒီဒုက္ခောင်းရဲ့အလျားကိုဖော်ပြခြင်းကပြည့်စုံပြီလားအလျားဖိုက်မီတာရှိပါတယ်လို့ပြောလိုက်ုံနဲ့ပြည့်စုံပြီလားအဲဒုက္ခောင်းရဲ့
标点流离了。现在吧，OK， 二号标榜，别走交大，第一道长远来呀个 ，five meter 路标来用呢，这边别走没了，八路里了，打谁天嘛八路里也六天了。嗯，六六八七。
မလို့တော့လေပြည့်စုံသွားပြီလေဟုတ်တယ်မလားဒါပဲလေတောက်ချောင်းရဲ့အလျားဖိုက်မီတာပြီးပြီလေဟုတ်တယ်မလားတောက်ချောင်းအလျားဖိုက်မီတာဒါပဲရပြီဆိုတော့ဒါဖိုက်မီတာဆိုတာဘာလဲမဂနီကျူပေါ့ဆရာတို့စာလို့ပြောရင်မဂနီကျူလို့ခေါ်တယ်ပမာဏတိတံပဲပြောရင်ရတယ်မဂနီကျူလို့ခေါ်တယ်အဲ့ဖိုက်မီတာလေးကို MAGNITUDE ပမာဏလို့ခေါ်တယ်ကိန်းကဏ္ဍပမာဏပေါ့ကွာကိန်းကဏ္ဍလို့လည်းပြောလို့ရတယ်ပမာဏလည်းပြောလို့ရတယ်ဒါပေမဲ့ကိန်းကဏ္ဍကြီးပဲလည်းပြောတော့တိတ်မစင်မပြေဘူးအများကြီးတို့နည်းနည်းလေးတို့အဲ့လိုမျိုးတွေလည်းဒါပမာဏပဲအဲ့တော့အကုန်လုံးခြုံနေတော့ပမာဏလို့ပြောလိုက်မယ်ပမာဏလေးနဲ့ဒီဖိုက်မီတာဆိုတဲ့ Okay, Lena Yi. Blau, tell me Lena Yi Blau. Lena Yi doesn't have it. Lena Yi doesn't come. Lena Yi will talk. Minute, you cannot talk. Lena Yi Joey Siabo, no? That's what Nale Billy, Siale Nale, generally related to Nale. Lena Yi will be all in. Please don't worry. အဲ့တော့ အချိန်ကိုပေါ်ပြတဲ့နေရာမှာဒီ 4 နာရီထားပါတော့နောက်က minute ပါရင်ပါလိုက်မယ်ပေါ့နော် minute ထည့်မပြောလဲပြဿနာမရှိဘူးထားပါတော့ minute ပဲထားလိုက်ခုခဏကတမိပြောတဲ့ 30 နဲ့ဘလောက် 38 minute ပေါ့ okay ထားပါတော့ 4 နာရီ 38 minute လို့ပြောလိုက်ရုံနဲ့ဒီထဲမှာရှိတဲ့လူတွေအကုန်လုံးနားလဲသွားပြီဆရာလဲနားလဲတယ်တမိကိုနိုင်လဲနားလဲတယ်တခြားတခြားကြားတဲ့လူတွေလဲနားလဲတယ်ခုပြဿနာကြီးရှိပြီလဲဘယ်အချိန်ရှိပြီလဲဆိုအချိန်ကိုပေါ်ပြတဲ့နေရာမှာဒီ 4 နာရီ 35 minute ဆိုတော့စကလုံးလေးနဲ့တယ်ဆရာတို့နားလဲသွားပြီဘာဖြစ်လို့နားလဲသွားလဲပြည့်စုံသွားပြီလေ ဟုတ်တယ်မလားမပြည့်မစုံဖြစ်နေတော့နားလဲမှာမဟုတ်ဘူးပြည့်စုံသွားပြီဒီ၄နိုင်30ခုနှစ်မိနစ်ဆိုတာဘာလဲဆိုတာမဂနီကျူပဲเนาะမဂနီကျူပဲလေမဂနီကျူရဲ့ယူနစ်ရဲ့တွဲထားတာကိုဟုတ်တယ်မလားမဂနီကျူလို့ပြောရင်သူကဘာလဲနံပါတ်တစ်ခုပါမယ်ယူနစ်တစ်ခုပါမယ်ဒါဆရာ ဆိုတော့ခုနကစွဲကုန်ရဲ့အတုံးချောင်းရဲ့အလျားကိုပြောတဲ့အခါမှာလဲ5မီတာလို့ပြောလိုက်တာ ਨੇ ပြည့်စုံသွားပြီ။အုံးလီမဂနီကျူပေါ့5ရဲ့မီတာရဲ့ဆိုတော့မဂနီကျူပေါ့5ကယူကဏ္ဍမီတာကမီတာကယူနစ်အဲ့ဒါနဲ့နေပြည့်စုံသွားပြီ။နောက်ဒီအခုစုပြပါပေါ့စုပြမဲ့တွေပြောတဲ့အချိန်လဲနေမှာ၄နာရီ38မိနစ်၄ရဲ့39ခွင့်ရနာပေါ့ကဏ္ဍပေါ့။ဒီကနောက်ကနာရီမိနစ်ဆိုတာယူနစ်။ဇာတ်လောင်းန
Okay, so bazo now bari uma pelu ya ri le so aku ni sia ro ya ri u ru wa khu na de khu ma tu bo sia ro a phya tai me bo khana ko a phya a pu chain tai me bo no a pu chain tai lai de chain ma ke a pu chain ga ro tha ba ro blao shi de bo no ma 69 degree fahrenheit shi de bo degree celsius shi de bo alu byo lai me da so taw tamin lo na le la 69 degree celsius shi de lo byo lai yin da na le la ba that byo ya lo ri le Long day, please don't she be la machine, la rally since I give up. Piobo. As ya, a boo jay, a tie, a boo jay, now goes a good deal, says yes, she need a boy. I look your lion, a piece of mila. Yarn and my point be over to your piolo yard, a piece of mila. Piece of one, Bamaloro, Tabe, the 99 degree says yes, look your lion, eh? Two len a letter, cool len a letter. Pina Jani and Lula go Nale Vida. Papillo Lesro, the temperature, a pujang will be already chama. The 99 degrees says yes to red, Sagalonia, Piso Noavili. Aro 99 is run number. Now got degree says yes, right? Unit, Ari Naku Toyago Palo Cole, Magnitulo Core. How we know, Ari number a unit Toyago Magnitulo Core. Papillo Leso Piso Malubo. The magnitude the current and Piso Malu, Tabe. Aro Elo Mubo. Magnitude the Murene, Pobiaone, Piso Ne unit, Conadi Mu. Sharo Balo Colezo, Scala Conda di Locore. Edima Lavi, Siakura di Nino, Scala Conda di Locore, no? Scala Conda di Locore, Pamalo Baratopiam dinner, Pamalua, Pamalura, Scala Luvian, Scala Conda di, Scala Conda di, Scala Matabo. So Scala Conda di Srabale, Conasia, Cona Uma Biware, a layae, a chain, a pujay, Siakona Uma Biware, Banere, Pizzo Mavile. Megani Jude Kurenere, Pizzo Mavi, Jana Bamamalu. No? Megani Jusra Bale, Siakore. Kangana the Kupame, unit the Kupame, Tanet and Pizomi. Kangana, unit a toy aglio, magnitude core. Ara linear and Pizom, Havi, Jana Bama, Malo,
ကျန်တာထပ်ပြီးပြောပြကြရလဲမလို့ထပ်ဖြည့်ကြရလဲမလို့အဲ့လိုမျိုး quantity မျိုးကိုစကေးလာ quantity လို့ခေါ်တယ်ဒီမှာဒီမှာဆရာဖတ်ပြမယ် sun quantity physical quantity တချို့သော physical quantity တွေရတဲ့ဥပမာပြတာ completely ပြည့်စုံသွားပြီတဲ့ပြည့်စုံသွား describe ဖော်ပြလို့ရပြီတဲ့နော်ပြည့်ပြည့်စုံစုံနဲ့ဖော်ပြလို့ရပြီတဲ့ဒီမှာဘာနဲ့လဲဘာရင် singular number ကိန်းဂဏန်းတစ်ခုတည်းနဲ့နော်ကိန်းဂဏန်းတစ်ခုတည်းနဲ့ပြည့်စုံပြီ singular number ကိန်းဂဏန်းတစ်ခုရဲ့အော်ပြောပါလဲ appropriate unit တွေ့လား unit တင့်တော်တဲ့ unit ရဲ့ဥပမာဆရာတို့အလျားဆို meter ပေါ့ အပူချိန်ဆိုရင် degree celsius ပေါ့เนาะတောက်သမျိုးနားလဲเนาะဘာလဲခုနကပြောလိုက်တယ်ဗာလဲဟိုအချိန်ဆိုရင်နာရီမိနစ်စက္ကန့်ပေါ့ဒါတွေနဲ့နေပြည့်စုံသွားပြီအဲ့ဒါကိုဘာလို့ခေါ်လဲမှာကိုသားကိုပိတ်ထဲမှာပြောထားတယ် magnitude လို့ခေါ်တယ်အဲ့ဒီမဂနီကျူနဲ့တင်ကွန်ပလီတလီဒီစကရိုက်ဘာလို့သွားပြီလဲပေါ်ပြတဲ့နေရာမှာပြည့်စုံသွားပြီပေါ့เนาะဒီစကရိုက်ပေါ်ပြတဲ့နေရာမှာပြည့်စုံဖြစ်သွားပြီတဲ့ search quantity အဲ့ဒါလိုမျိုးဘာတမျိုးလဲရှိတာလဲ only magnitude ပမာဏတမျိုးတယ်အုံးလေးဆိုတာတမျိုးတည်းပဲရှိတဲ့ quantity မျိုးကိုအာခေါ်လဲဘာလို့ခေါ်လဲ scalar quantity လို့ခေါ်တယ်ဒါပဲဟုတ်ပြီနော်အဲ့တော့ scalar quantity ဆိုတာဘာလဲတောက်လို့နားလဲပြီ scalar quantity ဆိုတာဘာတမျိုးနဲ့နဲ့ပြည့်စုံပြီလဲပြောပါဦးဟိုပြောပါဦးမျိုးမိခန့်ပြောပါဦးဘာတမျိုးနဲ့နဲ့ပြည့်စုံပြီလဲ ဘာလို့ခေါ်လဲအဲပြောပါဦး scalar quantity လို့ပြောရင်ဘာတမျိုးလဲရှိမှာလဲမျိုးမိခန့်ဆရာမေးတာကိုကြားလားမကြားဘူးထင်တယ်โอเคဟုတ်ပြီရပြီဒါမျိုးမိခန့်ရပြီဟွာပြောလိုက်အဲထက်မြက်ဦးပြောလိုက်တာဘာတမျိုးနဲ့တဲ့နေပြည့်စုံသွားပြီလဲ magnitude scalar လို့ခေါ်တယ် ကျန်တာဘာမှထက်မလို့တော့ hello เนาะ okay ကြားတယ်ဒါမျိုးမိခန့်ကြားပြီ အဲ့လိုမျိုးပေါ့နော် magnitude တမျိုးနဲ့တဲ့ပြည့်စုံသွားတဲ့ quantity မျိုးကိုဘာလို့ခေါ်လဲဆိုတော့ဟွာလို့ခေါ်တယ် scalar quantity လို့ခေါ်တယ်ခဏလေးတော့ခဏလေး okay အဲ့တော့ဒီမှာ only magnitude လို့ပြောတဲ့ဥစ္စာလေးကအရေးကြီးတယ်နော်အဲ့တော့ဒီမှာအခုဥပမာပေးထားတယ် land အလျားဆိုဆရာခုနကဗာပြထားတယ်ဥပမာတိုင်းတော့ရပါလဲအဲ့ဇပွဲဒုတ်ချောင်းရဲ့အလျားပေါ့အဲ့တော့ဒုတ်ချောင်းရဲ့အလျားမှာမဟုတ်ဘူးအဲအခုဆရာကင်ထားတဲ့ပန်ပေါ့အခုဆရာကင်ထားတဲ့ပန်လေးတွေ့လားအဲ့ဒီပန်ရဲ့အလျားကိုတိုင်းခြင်းလဲဘယ်လိုတိုင်းမလဲ ပေတံလေးယူလာဟုတ်တော့နော်ပေတံလေးယူလိုက်ပေတံလေးယူပြီးတော့ဟိုဘက်ထိတ်ဒီဘက်ထိတ်တိုင်းလိုက်ထားပါတော့ဒီပန်လေးရဲ့အလျားက6လက်မရှိတယ်ပေါ့ 6 inch ရဲ့လို့ပြောလိုက်ရင်တောက်သမီးကိုနားလဲပြီလားအဲပြည့်စုံမှုမရှိဘူးလို့ခံစားရလားခံစားရအောင်6လက်မလို့ပြောတာနဲ့ပြည့်စုံသွားပြီ6လက်မပေတံနဲ့တိုင်းလိုက်တဲ့ခါမှာ6လက်မရှိတယ်သို့မဟုတ်ဒါအားလုံးသိပြီးသားလေဟုတ်တယ်နော်ဆိုတော့ဒီ6လက်မလို့ပြောလိုက်ရုံနဲ့အလျားပြည့်စုံသွားပြီဒါကြောင့်အလျားဒီ ဒီ6လက်မဆိုတဲ့နေရာမှာဒီ6ကပါလေကနန်အဲအင်ချက်ကယူနစ်အဲ့ဒီနှစ်ခုပေါင်းအောင်ဘာလို့ခေါ်လဲဒီ number ရဲ့ယူနစ်ရဲ့ပေါင်းအောင်ဘာလို့ခေါ်လဲ magnitude လို့ခေါ်တယ်နော်ရလားအဲ့ဒီ magnitude တမျိုးနဲ့တဲ့ရင်ဒီအလျားကိုဖော်ပြတဲ့နေရာမှာပြည့်စုံသွားပြီကျန်တာမလို့တော့ဘူးဒါကြောင့်အဲ့ဒီအလျားက scalar magnitude တမျိုးနဲ့တဲ့ရင်ပြည့်စုံသွားတော့ကြောင့်အလျားက scalar โอเคနော် နောက်တစ်ခုက mass mass ကတော့ဟိုဆရာတို့ coffee ထုတ် တွေမှာလဲပါတတ်တယ် monkey coffee လို့ဘာလို့မှဆိုရေးထားတတ်တယ်လေ 50 gram တို့ 60 gram တို့အဲ့လိုလေးတွေရေးထားတတ်တယ်တတိထားမိမယ်เนาะအဲ့လိုအထုပ်ကလေးတွေမှာရေးထားတတ်တယ်ဆိုတော့အဲ့ဒီမှာပါတဲ့ဟာလေဒီ 50 gram 60 gram လို့ပြောလိုက်တာနဲ့ပြည့်စုံသွားပြီမလို့တော့ဘူးဒီ 50 ဆိုတော့ number gram အဲ့နှစ်ခုပေါင်း magnitude လို့ခေါ်တယ်ဒါနဲ့တင်ပြည့်စုံသွားပြီ mass ကလည်းလေထပ်မလို့တော့ဘူးနောက် time time ကအချိန်အချိန်ကလည်း ခုနကစူးမြက်မြက်တွေဆရာဦးပမာပေးလိုက်တယ်စူးမြက်မြက်တွေပြောသွားတယ်ဟုတ်တယ်မလားအခုဆိုဗရဏာကြီးရှိပြီလေထားပါတော့၄နာရီ၄၅မိနစ်ပေါ့အဲ့လိုပြောမယ်ဟုတ်တယ်နော်၅နာရီလို့ပဲထားလိုက်၅နာရီလို့ပြောတာနဲ့ဒီထဲမှာရှိတော့လူအကုန်လုံးဒီမှာလူဘယ်နှစ်ယောက်ရှိလဲ၆ယောက်ရှိတယ်ဆိုရင်၆ယောက်လုံးနားလဲတယ်၅နာရီလို့ပြောတာနဲ့အားလုံးနားလဲပြီလားထပ်မေးစရာမလိုတော့ဘာပြောတာလဲ၅နာရီဆိုတော့
Naga number. Naga naya unit. How to know? A dija bioji minin a second at Dabiobo. So number a unit a bomb balukore, Sabura. Magani julo core. How to know? Alu Magani junere a chain lamp is only. How to mla? Uma Sabiolobo. Meow pack up and an eye, down back up and an eye, a paw up and an eye, a cook, down a yaw, Yarakuzo, Numatua, a sumimetre, Kubemale. Bemale, the me and you are Bemale.
เออเป็นมาสกายไดน์สกายไดน์ท้าบ่อรอเอกะตาล่ะล่ะตะมี้อ่ะเป็นมาชื่ออ่ะสกายမြို့ဟုတ်လားဟုတ်ပါဘူးအဲဟုတ်ပြီအဲ့တော့ဟိုဟုတ်ပြီကဲท้าบ่อรอဒီมาเสียรู้ပြောရဲ့แกเสียမြို့มาရှိတဲ့အချိန်เนี่ยตะมี้မြို့มาရှိတဲ့အချိန်ကအတူတူပဲဟိုဟုတ်တယ်မလားတူတူပဲလीအဲ့တော့ตะมี้อ่ะခုနဆရာပြောလိုက်တယ်၄နိုင်50 4နဲ့ပတ်သက်လာရင်အတူတူပဲအားလုံးကနားလဲတယ်လीဟုတ်တယ်မလားဘာမှထွေတူတူ location တွေတက်ထည့်ပြောနေစရာလည်းမလိုဘူးလीဟုတ်တယ်မလားမန္တလေးမှာတော့ဘန်နိုင်မန္တလေးမှာတော့ဘလောက်မန္တလေးမှာတော့ဘလောက်အခုအချိန်ပေးတဲ့အခါမှာဒါဘာမှအဲ့လိုထွေတူတူပြောနေစရာမလိုဘူးဒါကြောင့်အချိန်နေမဂနီကျူတမျိုးနဲ့တည်းနေပြည့်စုံတယ်ဒါကြောင့်အချိန်ကဘာကွန်တက်တီလဲစကေးလာကွန်တက်တီเนาะနောက်အပူချိန်အပူချိန်ဆိုတာအမျို
ပြီးကြည့်လိုက်တယ် ਓ အဖျားတရာရှိတာပဲလို့ပြောလိုက်ရင်ဒါ 100 ဒီဂရီ ဆယ်စီယပ် ရှိရလို့ပြောတာဖျားနေတယ်ပေါ့ ဒါအားလုံးနားလဲတယ်လေ ဟုတ်တယ်မလား 100 ရှိရလို့ပြောလိုက်ရင်ဒါ 100 နောက်အခုဆိုမိနစ်တုန်းကကြောင်းပိတ်ခံနီးနေမှာဆိုရင် ကြောင်းသွားပြီဆိုတော့ဘာလုပ်ကြရလဲ COVID-19 ချိန်မို့လို့လေ infrared thermometer နဲ့နှစ်ဖူးကိုချိန်ပြီးတော့တိုင်းတာဟုတ်တယ်မလား အဲ့တော့ 36 ကြော်နေဝင်ခဲ့တဲ့ တော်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 အဲ့ 36 ဆိုတော့ဘာကိုပြောတာလဲ အပူချိန်ကိုပြောလိုက်တာနားလဲတယ်ဟုတ်တယ်မလား 39 အသာအပူချိန်ရမ်းများနေတယ်မဝင်နဲ့မဝင်နဲ့အဲ့လိုပြောတယ်လေ ဆိုတော့အပူချိန်က 36 38 ဆက်စီယပ် ဖြစ်ပြမယ် ဖော်ရိုင်း ဖြစ်ပြမယ်ပေါ့ နော်ဒါတော့သူ၃နဲ့ပေါ်မှာပူတည်ပြီးတော့ပြောင်းသွားမှာပေါ့ဘာပြောအဲ့ဒါနဲ့အားလုံးကနားလဲပြီ ဒါကြောင့် temperature က magnitude တစ်ခုနဲ့နဲ့ပြည့်စုံတယ် နောက် area လေလို့ပြောရင်လေတအေကပေါ့ဟုတ်တယ်မလားလေတအေကလို့ပြောလိုက်အားလုံးနားလဲတယ်ထပ်ပြောစရာမလိုတော့ area ဆိုတာအမျိုးမျိုးရှိတယ်လေ နောက် ဆရာတို့နေတဲ့အိမ်ရဲ့ area ဘယ်လောက်လဲ 60 40 လို့ပြောတယ်ဆိုပါစို့အခုအိမ်တိအိမ်ရဲ့ area ကိုပြောတယ် 60 40 ဆိုတာသူကမြောက်မပြောဘဲနဲ့ဒီလိုပုံမှန်ပြောတာ 60 ကအလယ်အားဖြင့် 40 ကအနံဖြစ်လိမ့်မယ်မြောက်လိုက်ရင်ဒီတို့နှစ်ခုမြောက်လိုက်ရင်ဘာရမှာပဲလဲ area ရမယ်အဲ့တော့ အဲ့တော့အေရိယာပြောတဲ့အခါမှာကွာကဲထားပါတော့6လေးလေးနဲ့ဆက်လေးနေရ၄၀မီတာစကွဲပေါ့နေရ၄၀မီတာစကွဲလို့ပြောလိုက်ပြီကဲဒါကအေရိယာပဲအဲ့ဒါကိုဆရာတို့ကအထက်ကဘယ်လောက်အောက်ကဘယ်လောက်ဟိုဘယ်မှာဘယ်လောက်ဘာတွေပြောနေစရာမလိုဘူးပြီးသွားပြီဒါနဲ့နေပြည့်စုံပြီဟုတ်ပြီနော်ဆိုတော့အေရိယာအဲ့လိုပဲ walk to energy တို့ speed တို့ဒါတွေကတော့တော်တော်များများနားလဲမှာမဟုတ်ဘူးဒါပေမဲ့သိထောက်သိထားပေါ့walk ဆိုတ
Now pressure. Pressure to PR. Pressure to PR. Any PR so le the yam, no chapter four ma the yam. Density. They did you. And etcetera. Sashi de Pimo. Dari go long ah. Dari go long pop yaranyama. Kudima Nama Yajani no etcetera. So early pop yaranyama. Sarua. Bama below. Bada mutinian yabi. Only making it you. Ganganan. Pamana to mutinian yabi. Ero Pamana lu yoranyama. Baba amale. Number the coupa ame. A number a nama. Baba amale. Tinlioro. You need a coupa ame. ไอ้แกงกันนั้นเนี่ยอยู่เนี่ยไอ้ตัวแยกเกลียวบาลูขอเลยแมกนิจิวโลขอเลยดาเน่เนี่ยปี่ส่งมีจานามะหลูรอโอเคพี่ดอพี่ดาเน่เนี่ยปี่ส่งมีเอาพี่เนาะน้าเลยน้าพี่เสียเปียวละเอาพี่เนาะเฮาพี่ดาส่วนไอ้โลแมกนิจิวตะมือเนี่ยไม่ปี่ส่งในกองเนี่ยย่อชื่อละซอชื่อเลยบาริแล้วซอเสียเปียวมั้ยตริถาจะอุบมาเลยไปพี่เปียวมั้ยแกกิ้วใส่เนาะเสียกะอะคูတော့มูยาดีซอแล้วเสร็จไม่ปี้หูลงแก่ได้นูยาดีอ่ะนามะหมูลาแม่นูยาด
ไอ้หน่วยยาดิมาเสียอเปาะขี้ถั่วแม้เนาะอเปาะขี้ถั่วแม้เออแล้วก้านจีบักกูอเปาะขี้ถั่วแม้ป่ะเนาะเออเสียอะยังปูเปาะจินาเนี่ยก้านจีอ่ะนี่ฐานะจุกตะคู่สิแม้ป่ะฐานะก้านจีไอ้ก้านจีมาฐานะจุกตะคู่สิแม้ไอ้ฐานะจุกมาบ่ลุลุยะเลยซอเกเซยิสเกเซยิสคันป่ะเนาะอะกုံลงลุเลยตัวไอ้อย่างนี่บ่งาลุยะตัวเต็มบ่ได้งาลุยะเสียก็บ่ลุไม่เลยซอ ဒီကနေအဲ့ဒီကမ်းခြေမှာပင်လေပေါ့နော်ပင်လေပေါ့ဒီကပင်လေအဲ့ဒီဘက်ကိုဆရာဘာလုပ်မလဲဆိုတော့ဟောဘာလုပ်မလဲနော်တင်းမော်ဒစီနဲ့ဆရာအပျော်ခီးထွက်ဒီကနေ့ချိတ်ခဲ့မှာပေါ့ကမ်းခြေကိုတော့ချိတ်ခဲ့မှာပေါ့နော်ဒီမှာဒါကဟောပါပေါ့အခြေဆိုင်စခန်းပေါ့ကွာကေဒေးစခန်းပေါ့ကေဒေးစခန်းတခုခုမြန်အက်စီဒန့်ရှိတာတို့ဒါမှမဟုတ်ပေါ့နော်စာရေးစာပို့ရမှာတို့ဘာလို့တင်းမော်ပြက်တာ
งาเมียเนปูแลนบ่เนาะเนปูดาหลุเต็มบ่ขี้เนี่ยเสียเปลี่ยนเลยเด้อถั่วมาเสียกูไรเต็มบ่บ้างดาတော့เสียบ่ดูงายามเลยซอเต็มบ่กัปตันเดียวกูงาแม่บ่เนาะอะแล้วเต็มบ่กัปตันเดียวเนี่ยเสียเนี่ยเสียมีดาซูเนี่ยบ่เอ้บ่าลุจาละซอดิเต็มบ่ขี้ถั่วมาบ่อเปียวขี้ถั่วเนาะเต็มบ่เปลี่ยนเลยเด้อถั่วยินถั่วยินเนี่ยตะเนียยောက်มาก้านจีเนี่ยตลอดเว้บิเนียตะเนียยောက်มาเสียเต็มบ่ว่าซะชุยืนตัวเลยซะชุยืนตัวเลยใส่ใ
tan ကို set ပြီးတော့ ဘာ လုပ် ရမလဲ ပြော ပါ အကူညီတောင်းရမှာ very good အကူညီတောင်းရမယ် အဲ့တော့ တင်မော captain က နေ ပြီးတော့ set စခန်းကို land အကြောင်းကြားမှာ ပေါ့ ဟို တို့ ဇာတ်ရုံး နိုင်ငံ ဇာတ်ရုံး နိုင်ငံက ဆိုရင်တော့ ရက်ထားပါ ရက်ထားပါ ဘာ ရှိလား ညာ ရှိလား နဲ့ မေးမှာ ပေါ့ နော် တို့ ကေဗီ နိုင်ငံသား ဖြစ်မယ် ပေါ့ ကွာ နိုင်ငံသား ဆိုရင်တော့ meeting meeting နဲ့ အော်မှာ ပေါ့ နော် အဲ့တော့တင်မောပြတ်နေပြီပေါ့เนาะအဲကဲသေးစကန်ရှိလားပေါ့ကျွန်တော်တို့တင်မောပြတ်နေပြီကျွန်တော်တို့လာခဲ့ပါအဲ့လိုပြောမယ်เนาะအဲ့လိုပြောတော့ဒီဌာနကနေပြန်မေးမယ်ပေါ့ဒီကဲသေးဌာနကနေပြန်မေးမယ်မင်းတို့ဘယ်နားမှာရောက်နေတာလဲလို့ပြန်မေးမယ်ဇာတ်ရုပ်ကတီနေရာကိုပြောရတော့မယ်ဒါဆိုရင်အဲ့တော့ကပတိန်ကပြောမယ်ကပတိန်ကပြောမယ်เนาะဘယ်လိုပြောမလဲကျွန်တော်တို့ကကမ်းခြေကနေစ၅မိုင်အကွာမှာရော
policy la ke lo ya bi la a la de che phie bi eh nga ro tin mo wa min no kan che ya ni 15 mai kwa ma yauk ni ba de lo pyo lai yong ne ke sa yi a phwe ri ya di tin mo wo la ke lo ya bi la sia ro tin mo wo ke sa yi le ri ne ke sa yi ya ha yin ni lan po lo ya bi la sia ro si ke sa yi a phwe la lo ya bi la a la phie bi sia ပြောပါဦးအဲ့တော့35မိုင်လို့ပြောလိုက်ရုံနဲ့ကဲသေးဖွဲ့ရလာလို့ရပြီလားကဲပြောရတယ်မိုက်ဖွဲ့မီပြောဘာသူပြောပြောပြောလို့ရတယ်အထင်သာပြောလေမားတာမှန်တာမရှိဘူး35မိုင်လို့ပြောလိုက်ရုံနဲ့ဒီကဲသေးဖွဲ့ကဆက်တင်းမောစီကိုလာလို့ရပြီလားမရသေးပါဆရာမရနေဘူးအဲဟုတ်ပြီဟိုကတော့ပြေဆုံးကြော်ကမရနေဘူးပြောတယ်ထက်မြက်ဦးရောမရသေးဘူးဆရာမရနေဘူးအဲစုမြက်မြက်တွေ့ရောတမီရပြီလားမရသေးဘူးမရသေးဘူးဟုတ်ပြီမျိုးမိခန့်ရောအကျိုးရောအမျိုးမိခန့်ရပြီလားအကျိုးရပြီလားလာလို့ရပြီလားမမရသေးဘူးအဲမျိုးမိခန့်လည်းမရသေးဘူးเนาะโอเคဟုတ်ပြီအဲ့တော့ဘာလို့နေလဲဆရာတို့အတိအကျဘာလို့နေလဲ 15 မိုင်ဆိုတာကစဉ်းစားမယ်ဆိုရင်ဒီဘက်ကစဉ်းစားမယ်ဒီ ကဲတဲ့လာကဲမဲ့အဖွဲဘက်ကောနဲ့နေစဉ်းစားမယ်35မိုင်ဆိုတာအဲ့ဒီကဲတဲ့စခန်းရဲ့အရှိဘက်15မိုင်လားမေးရတော့မလားဟုတ်တော့မလား35မိုင်ဆိုတာအမျိုးမျိုးရှိတယ်အရှိဘက်ကိုပင်လယ်ကြီးရအကျယ်ကြီးလေအဝအကျယ်အများကြီးဟုတ်တယ်မလားဘယ်ဘက်သွားလို့သွားမှာမသိဘူးလေဟုတ်တယ်နော်အဲ့တော့အရှိဘက်35မိုင်အရှိစုစု35မိုင်လားမြောက်ဘက်စုစု35မိုင်လားဟောတောင်ဘက်စုစု35ဟောအနောက်ဘက်စုစု35မိုင်လားဒါမှမဟုတ
ပြောရလားအဲ့တော့ထပ်မေးပါပေါ့ပြမောကပ်တိန်ကပြောပါပေါ့15မိုင်မှာလာကဲပါကျွန်တော်တို့ကခင်ဗျားတို့ကယ်စရေးစခန်းကနေ15မိုင်ကွာမှာရောက်နေတယ်လို့ပြောတော့လာကဲလို့မရတယ်ဆိုတော့15မိုင်ဆိုတာဒီမှာနံပါတ်ယူနစ်ဒါမဂနီကျူပဲလေမဂနီကျူပဲ MAGNITUDE လက်ခံလားဆရာပြောတာလက်ခံပါရှင်ဘာထည့်ပြောရအောင်မလဲဒါရိုက်ရှင်ထည့်ပြောရအောင်မလဲဒါရိုက်ရှင်ဟဲ့အောင်ငါတို့ရောက်နေတဲ့တင်ဘောကငါတို့ခုတင်ဘောကမင်းတို့ကယ်စရေးစခန်းကနေအရှိတ်ဘက်စူးစူးအဲလာပြီနော် EST အဲ့တော့ဆရာတို့ကအခုဥပမာကိုကြည့်ချင်အားဖြင့်တချို့ quantity တွေကဘာနဲ့တွေမလုံလောက်ဘူးလဲဘာတမျိုးနဲ့တည်းမလုံလောက်ဘူးလဲ magnitude magnitude တမျိုးနဲ့မလုံလောက်ဘူးဘာပါပေါင်းပြီးပြောပေးရလဲဘာပါထည့်ပြီးပြောပေးရလဲ direction direction လို့ပြောရတဲ့ဒီမှာအရှိတ်ဘက်လားအနောက်ဘက်လားအနောက်ဘက်လားတောင်ဘက်ကိုလားဆိုတော့ direction မှာထည့်ပြောပေးရတယ်
Hobi no. Aso demo wa ek ka jama be captain nga pyo lai ma. Ngaru wa 15 mile lo pyo ye ma pye so mu. Ashi ba 15 mile shi de, anaw phat 15 mile shi de. Haw da ma la. Myaw phat taw ma 15 mile shi de so ati ja pyo lai de. Ashi su su 15 mile ho la kae be ba so ek ka jama ba lo ma le. Di kae dei phwe de ya le de ne tin mo de ne bo no. Boat de ne la pi yo. Sia lo tin mo ashi ba su su 15 mile ho la kae be me. Haw da no. Alo la kae de kha so sia lo wa da so captain nga da di pyan auk khe me bo tin mo yi pyin pi yo set twe pyin si tin mo pyin si phwe ne la pyin pi yo a kha ma sia ro wa kan che ma ac pyan la na me bo no a lo da so sia ro wa dia di u ma o ji chin a pyin tacho ro quantity de ya a paw ma sia shin pya khe de lo a le ya ni dwat thu de a chein ni o pyo de lo myo only magnitude ne me ya ro haut da ma la 1 meter 3 meter law ne me ya ro 5 meter lo pyo yong ne le me ya ro di ma so le 15 mile lo pyo yong ne me ya ro ba ba the pyo wa le duration ma the pyo wa le ဟုတ်ပြီနော်အဲ့လိုမျိုး quantity မျိုး magnitude တစ်မျိုးနဲ့မပြည့်စုံဘဲနဲ့ဥတ္တရာဘက်ပါထည့်ပြောရတဲ့ quantity မျိုးကိုဆရာတို့ကဘာလို့ခေါ်လဲဆိုရင် beta quantity လို့ခေါ်တယ်ဒီအောက်က beta quantity လို့ခေါ်တယ်ဒါပဲနော်အဲ့ဆိုဒီနေ့ beta quantity အကြောင်းဆရာဆောက်မိတ်ဆက်ပြီးနားလည်မှထင်တယ်အဲ့တော့ဒီမှာရှင်းပြရတယ် beta quantity sun quantity တချို့ရော quantity မှာတဲ့ half ဆိုရှိတယ် duration နဲ့ quality သူတို့အဲ့ quantity တွေမှာအောင်မှဥတ္တရာဘက်ပါနေတယ် duration နဲ့ quality ဆိုတော့ဘာမှလို့ပါတာပြန်ဥတ္တရာဘက်အညွန်းပေါ့ရလာမလို့ဆရာပြောတာဥတ္တရာဘက်အညွန်းလေးကိုမှပါနေတာခုနကပြောလေတင်မောပြတ်တဲ့နေရာကိုပြဖို့အတွက်15မိုင်လို့ပြောရုံနဲ့မပြည့်စုံတင်မောပင်လယ်ကမ်းခြေရောက်ဖွင့်သိလိမ့်မယ်မရောက်ဘူးတော့မှဇက်ကားရဲထဲမှာမြင်ဘူးလေတင်မောပင်လယ်ရအကျယ်ကြီးဘဲကိုလာကယ်လို့ခင်ရမှာမသိဘူးလေဟုတ်တော့မလားဆိုတော့အဲ့နေရာမှာဥတ္တရာဘက်အညွန်းကလို့ကိုလို့တယ်ဟုတ်တော့နော်ဒါပင်လယ်ခီးထွားတဲ့လူပဲဖြစ်ဖြစ်ဟုတ်တော့မလားနောက်ဟိုညေပုံနဲ့တော်တဲ့ကိုခီးထွားတဲ့လူဆိုလဲပိုလို့တယ်လေဥတ္တရာဘက်အညွန်းလေးတွေလို့တယ်ဟုတ်တော့မလားငါတို့ကပတိန်ဂျက်စပယ်ရောကကြည့်ဘူးတယ်မလားပင်လယ်တပြားကားကြည့်ပွင့်ဂျက်စပယ်တို့အများအားဗာလေးကင်တယ်တန်လိုက်အညောင်လေးကင်တယ်ဘာဖြစ်လို့လဲသူဗာတိကျင်လို့လဲဥတ္တရာဘက်တိကျင်လို့လေဟုတ်တယ်မလား direction ဘယ်လိုသွားမလဲဆိုတဲ့ direction တိဖို့လိုတယ်ဟုတ်တယ်မလားဆိုတော့တချို့ quantity တွေမှာငကိုရေအောင်မှာဗာပါလေ direction နဲ့ quality ဆိုတော့ဥတ္တရာညွန်လေးတွေပါတယ်ဥတ္တရာဘက်အညွန်လေးတွေပါတယ်ဥတ္တရာဘက်ဂုံတက်တိပေါ့နော် direction နဲ့ပတ်သက်တဲ့ဂုံတက်တိကပါကိုပါနေတယ်ဒါကြောင့်မို့လို့ဒီမှာ not only ဆိုတာတာမက not only ဆိုတာတာမကဒီဘက်က bad also ဆိုတာလဲပဲအဲ့တော့ဘာဓာမကဘာလဲပဲဆိုတော့အတိတ်ပဲလဲဆိုတော့ဒီမှာ magnitude တာမက direction ဥတ္တရာဘက်အဲဒီမှာ direction ဆိုတာဥတ္တရာနော် direction ဆိုတာဥတ္တရာဘက်အဲ့တော့ magnitude တာမကဥတ္တရာဘက်လဲပဲ require လိုအပ်တယ်ဘာလို့တော့လဲ for complete discretion ပြည့်ပြည့်စုံစုံဖော်ပြဖို့အတွက် complete discretion ပြည့်ပြည့်စုံစုံနဲ့ discretion ဖော်ပြဖို့အတွက် of such quantity အဲ့လိုမျိုးဥတ္တရာဘက်ပါတဲ့ quantity မျိုးရှိတယ်တဲ့အဲ့ quantity တွေကိုဖော်ပြဖို့အတွက်ဆိုရင်magnitude တမျိုးရဲနဲ့မပြည့်စုံဘူးတဲ့ဘာဟောလို့လဲ magnitude တာမကပမာဏတာမက duration လို့ခေါ်တဲ့ဥတ္တရာဘက် level require ဆိုတာလိုအပ်တယ်တဲ့เนาะလိုအပ်တယ်ဒါဆိုရင်တဲ့အဲ့လိုမျိုး this quantity that have both this quantity အဲ့လိုမျိုး quantity တွေ that have ဆိုရှိတယ် both ဆိုတာနှစ်ခုလုံး magnitude ရော duration ရောနှစ်မျိုးလုံးရှိတဲ့ quantity မျိုးကိုကြတော့ဘာလို့ခေါ်လဲ vector လို့ခေါ်တယ် vector လို့ခေါ်တယ်เนาะဒီမှာသူဥပမာပေးထားတဲ့ displacement ဆိုတာအရွေ့အဲ့တော့အယူရဆိုခုနဆရာရဲ့တင်ပေါ်ရောက်သွားတဲ့နေရာပေါ့နော်အဲ့အယူရဆိုခုနဥပမာဟိုပါကမ်းခြေကနေအရှိတ်ဆူဆူ15မိုင်အကွာမှာကျွန်တော်တို့ရောက်နေတယ်ဆိုတော့အဲ့ဒါဆရာတို့တင်ပေါ်ရဲ့အယူရပဲနော်အဲ့ဒါ displacement ပဲနော် velocity ဆိုတာလည်းအခုဒီအခန်းမှာမှသင်ရလိမ့်မယ်အဲ့တော့ဆရာထပ်မရှင်းတော့ဒီအယူရနဲ့ပတ်သက်ပြီးဖြစ်လာတာ velocity average velocity velocity ဆိုတာပမာလို့ပြန်အလင်ပေါ့နော်အလင်ဒီကောင်က average velocity ဆိုတာပြန်များအလင်အဲ့ဒါဒီအခန်းမှာသင်ရမှာမလို့ဆရာအဲ့ဒါကိုမပြောတော့ဘူးနော်အကျေမပြောတော့ဘူးနော်ပြန်များအလင်အဲ့တော့ဟိုပြောကျင်တော့နားလည်လို့အောင်ပြောကျင်တော့ Okay ဒီ average velocity နဲ့ velocity ကိုတောက်တမီးတို့လောလောဆယ်နားလည်လို့အောင်ပြောရရင်တော့ဆရာတို့လေရင်နေမှာသုံးတယ်လေတနာယိုလေရင်ပဲဖြစ်ဖြစ်ဟိုပေါ့ကားမောင်းတဲ့လူတွေပဲဖြစ်ဖြစ်တော်တော်များများသုံးကြတယ်အမဥမာပေါ့ကွာ50 kilometer per hour နှုန်းပေါ့အဲ့လိုပြောတာလေတနာယိုကီလိုမီတာ50နှုန်းလို့ဘာလို့ပြောရကြားဘူးမှာเนาะနောက်တနာယီကိုမိုင်တရာနှုန်းပေါ့လေမုန်တိုင်းတိုက်ပြီဆိုတော့ဒီလိုပြောရလေမိုင်ပါအာဝါတနာယီမိုင်တရာနှုန်းလို့အဲ့လိုပြောတာတွေအဲ့ဒါတွေကကြာတွေပဲ velocity တွေ average velocity တွေပဲเนาะရလားမသိဆရာပြောတာဒီတနာယီမိုင်50နှုန်းလို့တနာယီမိုင်တရာနှုန်းလို့မိုးလေဝသတွေဘာတွေမှာကြားဘူးလဲမလားเนาะနောက်ဟိုကားမောင်းတဲ့လူတွေဆိုလဲသိတယ်ကားမောင်းတဲ့လူတွေဆိုလဲဟိုပြောလဲ80နှုန်းလို့90နှုန်းလို့ပြောတာလေဟုတ်တယ်မလား80ကီလိုမီတာတနာယီကို80နှုန်းလောက်မောင်းနေတော့အဲ့ဒါတွေက velocity တွေ velocity တွေပေါ့ average velocity တွေပေါ့เนาะအဲ့ဘလောစီအဲ့ကောင်တွေကလည်း direction လို့တယ်เนาะနောက် acceleration ဆိုတာအချိန်ဒီကောင်တွေကအခုအခန်းမှာသင်ရမှာသိလားဒီမပူနဲ့เนาะ velocity average velocity ဒီ displacement အပါဝင်ပေါ့
displacement, velocity, average velocity, acceleration, tariya. Aku siapa tu? Di kamera tengah mana mulu siapa macam biar tu. Tema force, force cara apa malu? A, A kalau nak di kamera tengah mana? Cepat terima tengah mana? Tadi siapa nenek siapa biar mana? A sura. So baru, dua tu siapa tu mana? Lupa dua tu tu mana sura ni apa? Kau bi, elok awak biar bang, biar jom jom. Tapi bo dua tu liu tu mana bang? Dua si liu tu mana bang? Orang mana? Tapi yang mana yang lima? Tapi yang mana yang terlepas? Belutama. Belutama malay suraya. Nada kuah. Pih, tadah lidah malah. Jangan. Abah, ada apa mana abah? Belutama malay sura. Ayam tama malah, pipi lidah malah sura sih de. Ada apa mungkin jiu piama abah? Nau, bel, nau tak belutama yang malay. Tahu eh? Tone sura ni apa? Di bawah leh tone lu yang. Di bawah leh tone lu yang. Hu bawah leh tone lu yang. Di bawah leh tone lu yang. Ada dah yui cia malah. Ada belutama yang malay. Bebek kan itu tuan. Bebek itu tuan malay sura hal le, tapi ya, nale lah siapa lah. Tapi awe le, awe itu baru bawa. Kalau awe itu malay sura cebie, bebek itu tuan malay sura apa cebie wala. Mau lu sih, kua bebek itu tuan tuan mesti ule. Lekan lah siapa lah. Lekan mana? Sura aja mu awe malay bapa le. Bebek itu tuan malay sura. Bebek, hubeh di bebek sura dapat awe nyonya bela. Tarik sih me. No, okay. Ya no, now wait sura leje. Wei sura lejeng, lejeng aku dua direction aku, mana aku dua lah. Lejeng mana mian aku aku seni dah, mana mata, kuliah dah kalah mata. Lejeng tu biasa tu mah udia berbar. Ada beli lezu aku, ada lele le aku jah lele, mana milam tu. Oh lele le aku jah ulu lele, ada lejeng aku seni. Satu hari satu pihon. Ada dah nampak ubu mata belu yari de. Siapa dini dah kalah berdar jauh bobi nala yang siapa tak biasa lain. Ada siapa kamera mana soye, siapa seni mana cina cina sih. Belau mian mian mau melay bo, hang fast bo. Belau mian mian mau melay sura accha bi, bawa teh senda am. Kana dua am sura, kana dua am sura, biar bang. Bebek ku mau melay sura, wish we bo, wish we bo. Bebek ku mau melay sura apa, siapa orang kau senda ada. Macam tengah jin dia, engkau tu leh me sura. Eh tengah jin engkau nama tiu sura. Biar engkau benar melay lu melu sih, belu biar ada. Ati jah biar ada. Engkau engkau nyabek ku cula, biar bebek ku cula, hello mula. So tini aku biar dekah mah bawa yeji le. Eh bebek lebo, which way sura? Ada direction me. Palau mian le sura kah mian ne pemana? Macam ni cuba. M E G N I D U D macam ni cuba. Di bebek ku tua mah le sura direction me. Eh lo, tak cukup anda diri asyik kena dah biar lo. Macam ni cuba biar bawa luar le. Direction kah logo luar no, logo luar no, lah logo luar. Lo siapa nak cakap ubah mah beli tu beli luar ni deh. Lo beli beli mana tu? Kena ane kasih sembok no, kena ane kena ni no. Kena ni. Kalau kena ni kasih sen belu yar eh belu bim lezo macam siapa yang main, dah lo ni senar macam apa le? Kalau tengok tu tu kubo no, jauh ni jauh bo, jauh ni jauh ngah, kiri dia, tore u balum lezo, excursion trip tak kaya bo, tore mah lila he trip kaya bo, tore mah si le apa ni, mizi mizo jauh ni terisan ni jauh lila bo tu. Di terus atas masih dek keliru ekonomi, usul ini puan mabo, no? Usul ini puan mabo. Tunggu tu usul ini puan biro betul lom. Toreo lom mabo, no? Toreo lom. Ni yang tu apa? Kau tua jawa. Tunggu usul su biro baru lagi jawa. Toreo excursion tu kaya mabo, no? Tore masih dek tempah wari, no? Apa ni tato wari jauh, ni ni lila bo tu lalai mabo, no? Aro lalai tu di ni aga tanah jauh bo, di ni aga tanah jauh, no? Dah tanah jauh. Ani tanah jauh kan ni, mak keliru kau nua, usulai, tore uang aja yo, dah tore je, di tore uang aja. Alu lari je mak, tore mak lain de, puai tu puai de ya keliru dia kau, puai dia kau kau mana, kau puai tu puai kau lantu lantu aja mak. Alu je mak, keliru dia kau balu mana so, accident je biro cerau, muda tu sah pih biro cerau, lama cerau naik naik pih tuar kau, no, keliru dia kau ni nama accident je. Accident pi do, tapi walkie talkie ni do bawa mah bo, tore utwa desro,
Walkie talkie so ti ya mla alo yat tha ba yat tha ba alo pyo le ha le walkie talkie ri pa wa ma bo no akon lo a ye bo phit la yin chek set lo ya aw so pi lo ai ma klei tiaw ga di nan le ya klei tiaw ga accident phit me no tha ba lo di nan le ma bo di nan le ma no di nan le ma klei tiaw ga accident phit me set ma taw nai no bo alo so lo ba lo wa raw mla thana chauk ko lan pi lo akun ni taw aw ma thana chauk ko lan akun ni taw yin bo no chan na lu ri ya lan akun ni taw me de thana chauk shi la bo no record wa ne walkie walkie talkie ne ba lo mla ကျွန်တော်တို့ဒီမှာတယောက်တန်ရရထားတယ်ကျွန်တော်တို့ဘာလုပ်ပါလဲလာခဲ့ပါလာခဲ့ပါအဲ့လိုပြောမယ်ဆိုတော့ဌာနချုပ်ကပြန်မေးမယ်ဟုတ်ပြီငါတို့လာခဲ့မယ်မင်းတို့ဘယ်နှမ်းမှာလဲအဲ့တော့မင်းတို့ဘယ်နှမ်းမှာလဲလို့ပြောရင်ကျွန်တော်တို့ဟာဌာနချုပ်ကနေဌာနချုပ်ကနေဆိုပါစို့15မီတာလောက်အကွာမှာရှိနေပါတယ်ပေါ့အဲ့လိုပြောလိုက်မယ်15ကီလိုမီတာ50ကီလိုမီတာပေါ့15ကီလိုမီတာအကွာလောက်မှရောက်နေပါတယ်လို့ပြောမယ်။ဒါဆိုရင်ဒီဌာနချုပ်ကလာကယ်လို့ရပြီလားပြောကြည့်။ဒါအရက်မျက်နှာရှိမယ်။အရက်မျက်နှာဒီလိုပေါ့ဒီဘက်ကအရှိဒီဘက်ကမြောက်ပေါ့နော်။အဲ့တော့15ကီလိုမီတာလို့ပြောလိုက်ရုံနဲ့ဌာနချုပ်ကသူတို့စီအရောက်လာကယ်လို့ရပြီလား။ကယ်စရေးဖွဲ့တွေကရတယ်မိုက်ခွင့်ပြော။လာရပြီလားမရသေးဘူးမရသေးဘူးเนาะဘာလို့နေလဲ15မီတာဆိုတာ15ကီလိုမီတာဆိုတာဘာပဲရှိသေးရလဲဘာပဲရှိသေးရလဲမဂနီကျူမဂနီကျူပဲရှိသေးတာဒါ15ကီလိုမီတာဆိုတာမဂနီကျူတို့သွားလာတဲ့အရွေ့ပမာဏပေါ့တို့ရွေ့ခဲ့တဲ့အရွေ့ပမာဏ15ကီလိုမီတာပဲရှိသေးတာဘာလို့နေသေးလဲ direction ရက်ညွန်းပေါ့တို့ရောက်နေတဲ့တီနေရအညွန်းကွက်တိအတိအကျပြောလို့အဲ့မှာသူတို့ရဲ့ရောက်နေတဲ့တည်နေရအတိအကျပြောဖို့အတွက်ဆိုရင်15ကီလိုမီတာနဲ့မပြည့်စုံဘူးဌာနချုပ်ကနေဘယ်ဘက်ဆူဆူလဲအခု direction ရဆိုရင်တောင်ဘက်ဆူဆူပေါ့နော်တောင်ဘက်ဆူဆူဟုတ်တယ်မလားအဲ့တော့ဌာနချုပ်ကပြန်ပြောရမယ်ပေါ့15ကီလိုမီတာလို့မပြောနဲ့15ကီလိုမီတာလို့ပြောငါတို့လာလို့မရဘူး15ကီလိုမီတာဆိုအများကြီးအရှိဘက်15ကီလိုမီတာလားဟုတ်တယ်မလားအနောက်ဘက်လားမြောက်ဘက်လားတောင်ဘက်လားအရှိတောင်လားအရှိမြောက်လားဟုတ်တယ်မလားအရှိတောင်အရှိမြောက်ဆိုဒီဒီနဲ့အတိအကျပြောရတော့မှာအဲ့လိုဆိုတော့မလုပ်ရမလဲဒီအဖွဲတွေကပြောတော့မယ်လေอ๋อเจนเราไม่ว่าลูกบ่า15กิโลเมตรสร้าอชิบัดบ่าเอ้ห่อดมล่ะอ่าซอรี่ตองบัดบ่าบ่ฐานะจุกก็นี่ตองบัดตะเด่มาบ่าสร้าไอ้ลูกပြောไล่เนาะบ่าลุลุยายเลยลาลุยาบิถ้าซื่นคุณน่ะ15กิโลเมตรเนี่ยပြောยုံเนี่ยไม่ปี่สงบูตองบัดตะเด่สร้าก็แท้ပြောว่าได้อะสร้าเสียเราบลูပြောว่าเลย15กิโลเมตรซอร์ทบ่ตองสู่ซอร์ทบ่เนาะไอ้ลูกပြောว่าได้15กิโลเมตรสร้าแมกนิจูอนาคก็ซอร์ทสร้าก็ไดเรคชั่นแมกนิจู plus direction အဲ့လိုနှစ်ခုတွဲနေတဲ့ကောင်မျိုးကိုကြတော့ vector quantity လို့ခေါ်တယ်။ Okay ဒါပဲเนาะဟုတ်ပြီဒါဆိုဆရာတို့ဒီနေ့တလောက်ပဲရက်မယ် vector quantity အကြောင်းနားလည်ပြီ။အဲ့တော့ scalar quantity ဆိုတာဘာလဲလို့မင်းတော့ magnitude တစ်မျိုးနဲ့တည်းနေပြည့်စုံတယ်။ခုနကဆရာပြောအလဲအားပေါ့ထုတ်ချောင်းရဲ့အလဲအားပန်ရဲ့အလဲအားလို့ပြောရင်1မီတာ3မီတာ10မီတာတမိုင်2မိုင်3မိုင်ရပြီအလောက်နဲ့လေ direction တွေဘာညာတွေမလိုဘူးလေ drag to အချိန်ဆိုလဲခုဆရာတို့ပြောလို့ပေါ့တနိုင်2နိုင်3နိုင်ရပြီဟုတ်တယ်မလားအရှိဘက်ကိုဘယ်နှနာရီနောက်ဘက်ကိုဘယ်နှနာရီ direction တွေထည့်ပြောစရာမလိုဘူးအပူချိန်ထုံးနေလကောင်းပဲအဲ့လိုမျိုး direction တွေဘာမှမလိုဘူး magnitude တစ်မျိုးနဲ့နေပြည့်စုံတဲ့ quantity မျိုးကို scalar လို့ခေါ်တယ် scalar quantity လို့ခေါ်တယ်เนาะ only magnitude ပေါ့ magnitude တစ်မျိုးနဲ့နေပြည့်စုံသွားပြီထပ်မပေါ်ပြတော့ကျန်တာမလိုဘူးရှိကိုမရှိတာတို့မှာ direction ရှိကိုမရှိတာအဲ့လိုမျိုးကောင်မျိုးကိုကြတော့ scalar quantity လို့ခေါ်တယ်တချို့ကြတော့အဲ့လိုမဟုတ်ဘူးတို့မှာငကိုရဲရောဘာပါတာလဲ directional quality လို့ခေါ်တယ်ဥတ္တရာပဲအညွန်လေးတွေပါတယ်နော်ခုနကဆရာတို့ပြောတဲ့တို့ဘလောက်ရွေ့သွားတာလဲဆိုတော့အရွေ့ခုနကပြောတင်ပေါ်သွားလိုက်တဲ့အကွာဝေးတို့ဒီကောင်နေတောထဲကိုထွက်လာတဲ့အရွေ့တို့ပါလို့ဆိုတာဥတ္တရာပဲအညွန်ကလို့ကိုလို့ရလေဟုတ်တယ်မလားတို့ဘယ်ကိုရောက်နေတဲ့ဘယ်မှာလာခဲ့ပါဆိုတော့အတိအကျပြောရမယ်ဒါဆိုရင်ဥတ္တရာပဲအညွန်ကလို့ကိုလို့ရဥတ္တရာပဲအညွန်ပြောမပြောလို့ကိုမဖြစ်ဘူးမပြောရင်လာခဲ့လို့မရဘူးလေပပတ်လေအကုန်လုံးလိုက်ရှာနေရမှာဟုတ်တယ်မလားအဲကြောင့်ဆရာတို့ location ပြတော့မယ်တည်နေရာပြတော့မယ်ဆိုရင်ရက်ညွန်ကအတိအကျလို့ရအဲ့လိုမျိုးကောင်နေကြတော့အဲ့လိုမျိုးကောင်တွေကိုဖော်ပြရအောင်လေဆိုရင်ဘာရောဘာရောလို့လဲမဂနီကျုကောဒါမဂနီကျုဆိုတာပမာဏပေါ့ယူနစ်နဲ့ဂဏန်းနဲ့ပေါ့နော်ဂဏန်းနဲ့ယူနစ်နဲ့ကိုမဂနီကျုခေါ်တယ်အဲ့ဒါနဲ့မကောက်ဘူးတဲ့ဘာပါလို့လေ direction လို့ခေါ်တယ်ဥတ္တရာဘက်ပါ require လို့တယ်နော်အဲ့လိုမျိုး quantity မျိုး that have both မဂနီကျုရော direction ကိုနှစ်မျိုးလုံးရှိတဲ့ကောင်မျိုး better လို့ခေါ်တယ်နော်ဒါဆိုနားလည်ပြီဆရာဒီနေ့ဥပမာလေးအများကြီးပေးလိုက်ပြီတင်မောပြတဲ့ဥပမာဆိုလည်းနားလည်တယ်နော်အခုဒီမှာခီဟိုကျောင်းသားတွေ excursion ထွက်ရတဲ့ဒုက္ခရောက်တဲ့ဥစ္စာဆိုလည်းနားလည်ပြီနော်အဲ့တော့ကိုကကိုတငယ်ချင်းတရားကတခါမှကိုအိမ်မရောက်ဘူးအလဲခေါ်မယ်ဆိုရင်လည်းငါတို့အိမ်ကကွာဟုတ်တယ်မလားငါတို့အိမ်ကအဲဟိုဘယ်နန်းလေးမှာလို့ပြောတဲ့ခါကျရင်မပြည့်စုံဟာငါမလာတတ်ဘူးဆိုဘာလို့ရတယ်ညွန်ရတယ်လေ direction ညွန်ရတယ်
Mimba yau bile. Ano suin? Bebe ko chulai. Hado mala. Ay bebe ko chubi. Tere yi lagai lai. Lai mimba hao tui lime. Hado mala. Tui bilo shi. Hado mala. Hao ay bebe ko bian chulai. Ngaro yi yau bizo. Ara anyo me. Tere shi bia ko bia le. Nau kuna bia dong jo siya me dilo. Toku ku tono me suin le. Palau ane toma le sura che bian. Bebe ko toma le sura ba te sen za le. Hado mala. Uma siaro tan si bi yan ni le. Lule le tan si bi yan ni le. Hado mala. Ama di gong bio me. Hey ao. Mene ne shui na lu mime. Shui na lu di lea gong bian bio ame. Palu bian mi ame. Bebe shui ama le. Hey hado mala. Shiu shui ama la. Anagu shui ama la. Bebe shui ama la. Nyabe shui ama la. Ara di jia bio. Ato tu a di beka bio le lu a bio me le. Hey ao. Nyabe bu ne ne shui na lu. Hado mala. Ama nyabe sura ba u bio jina le. Mai kwe bio mai kwe bio. Dara ishi me. Hado mala. Da chua. Sia bio ino dara. Da chua kuna di dia. Dara ishi. แทบโยมมาอูเปี้ยซုံน่ะดอเรชั่นไม่เปียวหินลูนี่แหละลงอ่ะหลูเลยเออไอ้หล่อမျိုးป่ะดอเรชั่นไม่ป่าอู้ส่วนตะคู่ๆหลูนี่อ่ะเว้ยไม่เปี้ยซုံอูแล้วอ่ะอธิบายไม่เปี้ยซုံเออไอ้หล่อမျိုးคอนเทนต์မျိုးโหเวต้าคอนเทนต์โหลขอเลยโอเคน้าเลยพี่เนาะเอาไปอ่ะแล้วเสี่ยรู้ดีนี่ตะหลอกเนี่ยไปยัดมั้ยงาหน้าอีเซมเลยสรเนาะเสี่ยแลเนเน่งาเนี่ยซอเซนไล่ได้ป่ะเนาะโอเคแล้วสออะลองดีนี่แชปเตอร์2เยเวต้าอา
ဟုတ်ပါပြီအားလုံးမင်္ဂလာပါဟုတ်ပါပြီဟုတ်ပါပြီเนาะโอเคโอเคโอเคเนาะအားလုံးမင်္ဂလာပါအကျိုးမင်္ဂလာပါเนาะโอเคထက်မြက်ဦးမင်္ဂလာပါဆုမြတ်ပြတ်တွေမင်္ဂလာပါညုံမင်္ဂလာမင်္ဂလာပါโอเค